ပရိယတနာဆရာမလို့လာတော့ဇာနံခွင့်ဘုရားလေးကိုကျွန်တော်တို့ဒီနေ့တစ်သက်ကလေးမှကျွန်တော်တို့မှာမရခဲ့တဲ့အောင်ဖြစ်ခဲ့တဲ့ခြေဖြစ်တယ်။အေးဘယ်လိုလူတွေကရလဲဆိုရင်သူတို့နဲ့နေတဲ့အပေါင်းပါတဲ့အာသုဘတော်ဖြင့်ရကြပါတယ်။အလားတူကမရကြပါဘူး။အဲ့ဒါပါလို့လာပါကျွန်တော်လည်းလိုက်ပြန်လာလို့ပါဘာလို့လဲဆိုတော့အခုနေမှာကြားတယ်ဒီလို2010ကနေမှာမလားအဲ့ဒီမိတယ်လို့ပဲဆိုတဲ့အတွက်ဘုရားလည်းဓာရီမှာစစ်ပြီးတော့နိုင်ပါပြီမယ်မိတယ်လိုက်ပြီးမယ်ဒီနေ့ဒီနေ့ပြီးမယ်ကြောင်းကြီးလည်းဆောင်ပြီးမယ်ကြောင်းကြီးလည်းဆင်းအောင်လုပ်ပြီးမယ်ဆိုတဲ့ခါတည်းအခုလုံးနေလို့ဆိုတော့အားလုံးအသိပဲအတကာပြောရင်ဒီလူတို့ရဲ့အခွန်တုပ်တွေပါဘုရားတော်ကနော်ဘုရားကဘောမလေးကိုဝေသာပြီးသားမဲ့ဆန္ဒတော်ကိုဘုရားတရားပေါ်လာတယ်ဘုရားအများစုသိရနေတာဖြစ်တဲ့အတွက်ခင်ဗျားတို့ကလည်းရောင်းတောင်းပေါင်းတောင်းလုပ်ပြီးတော့ဟလာဒါလည်းပါတဲ့ခင်ဗျားတို့ဆန္ဒမြဒီလူကရတဲ့အများစုနေတဲ့အနေနဲ့ဘာလို့ညီမဲ့ညာလို့ပြင်းမဲ့ဘယ်လိုလုပ်မဲ့ဆိုပြီးတော့သူတို့ပြေးနေတဲ့လူကိုပြေးတိုင်းနေတာလေရတောက်ပေါ်နေတာလေတဲ့ပြတောင်းရှိတဲ့ဒီကောင်တွေလူရောကျွန်တော်တို့သိနေတယ်အဲ့ဒါလည်းပါတဲ့အားလုံးမလွတ်ပါနဲ့ရတနာရပါရှေ့မှာကျွန်တော်တို့တရားပြတဲ့ရောကွယ်စီအရှင်လံကောင်းကိုလောင်လာလောင်တာပဲချပေးခဲ့အရှင်လံကောင်းကိုဖိနှိမ်ဖို့အတွက်အဲ့ဒီကိစ္စမှာတော့မလွတ်ပြပါနဲ့ဆိုတော့လေးလေးနဲ့ပြောရင်လည်းလုပ်ရင်လည်းပဲဒါနဲ့ပတ်သက်အားလုံးမစားတာဘူးဆိုတော့ထားပြောရတယ်သူတို့ပြောကြထားတဲ့ဘာလို့ဒီဖြစ်ဒီမှာကြီးဆရာကောင်းကြီးကပြောကြထားတဲ့ဆရာတရားမြတ်တဲ့အချက်နဲ့တူသူတို့တောင်းစားနေပြီးတော့ဘာရှိနေကြီးများကလည်းပဲသူ့ရဲ့ပြည်ချင်ချင်များကလည်းပဲဟွာတော့ဖြစ်စင်လာမှာနိုင်ကမှာဟာအာနာဇိတဲ့သူကြီးအေးအေးချမ်းသာအာနာဇိတော့ဒီလိုလူဆန္ဒနဲ့အညီအေးသာကြီးရတော့ပါလည်းကားပြောလို့မကြိုက်တော့ဘူးလို့ဆိုရင်လည်းဒီလူလူဆန္ဒပေးတဲ့ခါမှာအေးအေးချမ်းချမ်းသာသာဆင်းပါဘုရားအကျမ်းတည်းကြီးဘာလို့ဒီကြောနေမှာဘူးလွယ်လွယ်အဲ့တော့အဲ့ဒီနည်းနဲ့ပတ်သက်တာကိုတို့ဒီလူလူတရားလုံးကလည်းယုံကြည်ကိုးစားတဲ့နည်းနဲ့တိုးတိုးခက်ခါနဲ့ဒီကံနည်းနဲ့ပတ်သက်အောင်ဖုတ်ပြပေးတာကအားလုံးရန်ရတယ်မယုံဘူးတိုင်းတော့ဘာမှဖာတန်းရှိတယ်ဒီကဘုရားမလို့ဘူးဆိုရင်အရေးပိုင်တာဖြစ်တဲ့ရဲကိုတိုင်ပဲဓမ္မလို့မှအဲ့ဒါလည်းပဲသူဖတ်တာရှိတယ်။အဲ့ဒီရဲကမလို့ဘူးဆိုရင်တော့ပြည့်ရဲ့မင်းစီဥပဒေစိုးမိုးဖို့ဘယ်မှာဘယ်ပါတဲ့အတွက်မင်းမလို့တဲ့အဖြစ်ဖြစ်လာကြောင်းမင်းမလို့တဲ့ဖြစ်တာအတွက်ကတော့ဒီလူလူတို့ကဒါခံမယ်ဆိုတာနားလည်ဖို့တော်တယ်လို့ပြော